share နာမည်ကတော့အောင်မင်းခိုင်ပါဆရာတို့ဒီလက်ရှိ popular ဖြစ်နေတဲ့ Python ကိုသင်မယ်ဆိုရင်ပေါ့နော်သင်လေ့လာမယ်ဆိုရင်ဘာလို့လဲဆိုတော့ software လို့တာပေါ့နော်ဒီမှာပြောတာ software ဆိုတော့အဲ့တော့ software တိုင်းအောင်ထည့်လို့တော့မရအောင်သူရဲ့တင်တော်တဲ့ software ကို operating system နဲ့တင်တော်တဲ့ software ထည့်ရတယ်ဆရာတို့က Windows ဆို Windows နဲ့ပတ်သက်တဲ့ software ပေါ့နော် Windows နဲ့ကိုက်တဲ့ software ဆိုတော့ Mac ဆိုရင် Mac ပေါ့နော် Linux ဆိုရင် Linux တနည်းအားဖြင့် Apple သုံးတဲ့လူ iOS ဆို iOS ဒီ Mac OS တော့ထည့်ရပါဘူးအဲ့လိုထည့်ဖို့အတွက်ဆိုဆရာတို့က Windows ဆိုရင်ဆရာတို့အဲ့ဒီ Windows ပေါ့နော်အဲ့ဒီ Windows ဆိုရင်နှစ်ခုရှိတယ်32 bit နဲ့64 bit ဆိုပြီးတော့ရှိတယ်အဲ့တော့32 bit နဲ့64 bit ရှိတာကိုဆရာတို့ဘယ်လိုကြည့်လို့ရလဲဆိုတော့အလွယ်အားဖြင့်ဒီ this PC icon လေးကနေကြည့်လို့ရအဲ့တော့ this PC icon လေးရှိတယ်ပေါ့နော်ရှိတယ်ဆိုရင်အဲ့ကနေကြည့်ပေါ့တကယ်လို့ this PC icon လေးမရှိဘူးဆိုရင်ဘယ်လိုဖော်ရမလဲဆိုဆရာပြောပြမယ်နော် this PC icon လေးမရှိဘူးဆိုဒီလို desktop screen ရဲ့လွတ်တဲ့နေရာတခု right click ထောက်လိုက်ပေါ့နော်ထောက်လိုက်ရင် personalize ကိုတွားမယ်တွားပြီးတော့ရင်ဆရာတို့ဘယ်ကိုတွားမလဲဆိုတော့ themes ကိုတွားမှာပေါ့နော် themes ကိုတွားပြီးတော့ဆရာတို့ desktop icon setting လေးကို click လိုက်ပေါ့နော် left click လေးနဲ့ click လိုက်ပြီးတော့ဆရာတို့မှာဒီကောင်ဒီ computer အတွက်ဆိုဒီ computer this PC ပေါ့နော် computer ဆိုတဲ့ကောင်လေးကို click ပြီးတော့ဆရာတို့ apply လုပ်ပေါ့နော် apply လုပ်ပြီးတော့ဆရာတို့က okay နှုတ်လိုက်နှိပ်လိုက်နော်အဲ့တော့တချို့ computer တွေ this PC လို့ပေါ်လိမ့်မယ်တချို့ window ပေါ့နော် window 10ဆို this PC window 8 to 7လို့ဆိုရင် this computer လို့ပေါ်လိမ့်မယ်เนาะဒါတော့ပြဿနာမရှိဘူးတူတူပါပဲအဓိပ္ပာယ်အဲ့တော့အဆို okay နှိပ်လိုက်เนาะအဲ့တော့ဆရာတို့ကဒါလေးပေါ်လာပြီเนาะပေါ်လာပြီဆိုအဲ့ဒါလေး left click လေးနဲ့ select လုပ်မယ်ပြီးရင် right click နဲ့ properties ကို click လိုက်ရင်ဆရာတို့ဒီကိုတုံးနေတဲ့ window ရဲ့ကိုတုံးနေတဲ့ set ရဲ့မျိုးစားဒါဆိုရင် set ရဲ့ device ID ထွက်လာမယ် router ID ထွက်လာမယ်ဒီမှာ window ဆိုရင်ဆရာဆို64 bit operating system ကိုသုံးတယ်เนาะ64 bit processor ပေါ့เนาะအဲ့တော့ဆရာဒီမှာ run ဆိုရင်8 GB တချို့ဆရာတို့ကဟို game တွေပေါ့နော် game တွေဆိုရင် processor ဘယ်လောက်ရှိရမလဲအစားဆိုဆရာဆို i5 ပေါ့နော် i5 RAM ဘယ်လောက်ရှိရမလဲ graphic card ဘယ်လောက်ရှိရမလဲဒါမျိုးတွေကြည့်တာပေါ့နော်အဲ့တော့64 bit operating system ပြီးရင် edition window version ဆရာ10ပေါ့နော်အဲ့တော့ဆရာက64 bit ကိုတွင်းရမယ်ဆိုတဲ့အဓိပ္ပာယ်ပေါက်တာဟုတ်ပြီနော်အဲ့တော့ကို operating system ကို window အကြောင်းကို operating system window ဖြစ်တယ်ဒီမှာ64 bit ဆရာတော့အဲ့တော့64 bit ကိုတွင်းရမယ်ဆိုပြီးတော့သိရအဲ့တော့ဆရာတို့က Python ကိုတွေ့ဖို့ဆိုရင် python.org ကိုဒီ search box ကနေ python.org ဆိုပြီးတော့ဆရာတို့ကရိုက်ရှာလိုက်ပေါ့နော် python.org ဆိုပြီးတော့ဆရာတို့ကရိုက်ရှာလိုက်ရင်ဒီ page ကိုရောက်နေပေါ့နော် search box ဆရာ coc browser သုံးတာပေါ့နော်ဒါတို့ကဒီ Chrome သုံးလဲရတယ်ဘာသုံးပေါ့နော်ဆရာ coc browser ဆရာကြိုက်တယ်ပေါ့နော်တော့ Vietnam base ပေါ့နော် Vietnam ဘက်ကနေထုတ်တာအဲ့တော့အဲ့ကနေပြီးတော့ဆရာတို့ download ဆိုရအောင်နှိပ်လိုက်လို့ရတယ်အလုံးမဟုတ်ဘူးကို Windows ကနည်းနည်းဟို release ကိုက်မကိုက်ဖြစ်နေမှာဆိုရယ်ဆိုရင်ဆရာတို့ Windows ဆိုတဲ့ဟာလေးကိုနှိပ်လိုက်ရင်ဒီမှာထွက်ပြီးသား re-release เนาะလက်ရှိ stable release ကဒါတွေထွက်ထားတယ်ပေါ့เนาะ stable ဖြစ်ထားတဲ့ဟာဒါတွေထွက်ထားတယ်အဲ့လိုမျိုးဆရာတို့ကြည့်ပြရတယ်ဒီမှာဆိုရင်32 bit တွင်မှာလား64 bit တွင်မှာလားဟုတ်ပြီနော်အဲ့တော့ဆရာတို့ 3.2 ဒါဒီလောက်မှထွက်ထားတယ်အဲ့ဆိုဒါဒီမှာထွက်ထားတဲ့ဒါမျိုးပေါ့နော်သူရဲ့ version ပေါ့နော်ဒါ latest release 3.11 အဲ့တော့ဆရာတို့ကပုံမှန်အဖြစ်နော်ဒီ latest release ကို click လုပ်လိုက်အောင်ပေါ့နော်ဟုတ်ပြီနော် click လုပ်လိုက်တယ်ဆရာတို့ click လုပ်လိုက်တယ်ဒီမှာ down မယ်ပေါ့နော်ဆရာတို့ down ပြီးတော့ထပ် down ပြရတာပေါ့နော်ဒါတို့သိအောင်အဲ့တော့ down ပြီးတော့ရင်ဆရာတို့ကဘာလုပ်မှာလဲဆိုတော့ install လုပ်မယ်ပေါ့နော် install လုပ်မယ်ဆိုရင် right click ဆရာတို့ကshow နေ folder ဘယ် folder ထဲဝင်သွားတော့ဒီ folder ထဲဝင်သွားတယ်เนาะဆရာက locate disk တွေထဲဟို C ထဲကိုဝင်သွားတယ်เนาะ download ထဲမှာဝင်သွားတယ်ဒါတော့ဒီမှာ show နေ folder ဆိုတော့လည်းကိုယ်ကဘယ် folder လဲကြည့်စရာမလိုပါဘူးသူကလာပြတယ်အဲဆိုရင်ဆရာတို့ run as เนาะ select ပေးမယ် right click ပေးမယ် left click နဲ့ select ပေးမယ် right click ပေးပြီးတော့ run as admin နဲ့ဆရာတို့ install လုပ်တယ်ပေါ့เนาะပုံမှန်ဆိုတော့ဆရာ install လုပ်ပြီးသားထပ် install လည်းရတယ်ပေါ့เนาะ install ကဘာမှမခက်ဘူး okay နှိပ်သွားရင်ပါပဲ yes ပေါ့เนาะဘောဆရာတော့ install လုပ်ပြီးသားမလို့သူက modify လုပ်မှာလား uninstall လုပ်မှာလားလို့ပြလိုက်เนาะအဲ့တော့ဆရာ uninstall အရင်လုပ်လိုက် remove လုပ်เนาะအဲ့တော့ install လုပ်လို့ရမယ်လို့တော့မြင်အောင်လင်းเนาะ install လုပ်လိုက်เนาะ install ကပုံမှန်လေး install လုပ်သွားပြီးတော့ဆရာတို့ path ပြောင်းမှာလားလို့ကတော့မေးလိုက်မယ်အဲ့ဒါကြီးနောက်ပြီးကျမှပြောင်းလဲရတယ်လောလောဆယ်ဒီတိုင်းထားလဲရเนาะ successful ဖြစ်ရင်ဆရာတို့က
တုံးလို့ရတယ်ပေါ့နော်အဲ့တော့တော့စေတဲ့ဆရာဒါ install လုပ်ပြီးတာကို uninstall ပြန်လုပ်နေတာဖြစ်အဲ့တော့လုံးစေတော့လုံးလက်စားနဲ့လုံးလိုက်တော့เนาะနည်းနည်းလေးအဲ့တော့ဆရာကဆိုတော့ uninstall လုပ်တော့เนาะ uninstall လုပ်ပြီးတော့ဆိုဆရာ install ပြန်လုပ်ပြအောင်ရှုံးနေဖို့เนาะဆရာအဲ့တော့ဒီမှာရှုံးနေ folder တွေမှာပြလိုက်တော့ download လုပ်ထားရတော့လိုက်ရှာလိုက်တယ်ပေါ့နော်ဒီထဲရောက်နေအဲ့တော့ right click လုပ်ပြီးတော့ဆရာinstall ပြန်လုပ်ပြီပေါ့နော် run as administrator ဒါတော့လည်း install လုပ်တာမတူပါဘူးเนาะအဲ့တော့ဆရာတို့ install now เนาะဒီမှာ interpreter နဲ့ install လုပ်တယ် interpreter နဲ့ translate လုပ်တယ်အဲ့တော့ဆရာတို့ကဒါဆိုရင် successful ဖြစ်သွားပြီပေါ့နော် set that ဆိုတာဆရာတို့ install လုပ်တာ successful ဖြစ်တယ်ဖြစ်တော့ဆရာတို့ကဒီမှာ pathဆိုတာရှိရင်နောက်ကျမှဒီကချိန်ရရပေါ့နော် loss and close လုပ်လိုက်အဲ့တော့ဆရာတို့ကအဲ့ဆိုရင်ဒီ Python ကိုဆရာတို့ရဲ့ computer ထဲမှာရေးပြီးတော့ run လို့ရတယ်နော်အဲ့တော့ဆရာကဒီ Python run မယ်ဆိုရင် Python လေးခေါ်လိုက်အောင်နော် search bar ကနေ pyth Python ဆိုပြီးတော့ Python terminator ထွက်လာပါနော် Python ထွက်လာတယ်အဲ့တော့ဥမာ Python နဲ့ဆရာတို့က3+11ပေါင်းကြည့်မယ် Python အလုပ်လုပ်နေပြီပေါ့နော်စအဲ့တော့ Python ကိုဒီမှာဒီက Python software ပေါ့နော် software ဘာလို့တင်ရလဲဆိုတော့ဆရာတို့ကဒီမှာရိုက်လိုက်တာတော့ Roman Acra 3+11 3နဲ့17ကိုဆရာတို့ကပေါင်းပါမယ်ဆိုပြီးတော့သူ command ပေးလိုက်တဲ့အချိန်မှာသူကပေါင်းပြီးတော့14ဆိုပြီးတော့တွက်တယ်အဲ့တော့3နဲ့11ကိုဆရာတို့က command ပေးလိုက်တယ်3+11ကိုကွန်ပျူတာနားမလဲပါဘူးเนาะကွန်ပျူတာနားလဲတာပါလဲဆိုတော့0ဆရာတို့လျှက်စစ်မရှိဘူး1လျှက်စစ်စီပြီးတော့မိဖွင့်မယ်အဲ့ဒီသဘော0နဲ့1နဲ့ပဲနားလဲအဲ့ဒီလို0နဲ့1နဲ့ကွန်ပျူတာနားလဲတဲ့ language ကိုရောက်အောင်ဒီ3+11ရိုက်လိုက်တာကိုဂျားထဲမှာ translate လုပ်ပေးတဲ့ software သွင်းလိုက်တာပေါ့เนาะ interpreter software ကိုသွင်းလိုက်တာအဲ့တော့ Python ကဘာလို့နဲ့ဒီ machine language ကွန်ပျူတာနားလေတဲ့01ကိုပြောင်းပေးလဲ translate လုပ်ပေးလဲဆိုတော့ interpreter နဲ့လုပ်ပေးတယ်ပေါ့เนาะ compiler နဲ့လုပ်တာဆိုရင် C တို့ C++ เนาะ assembly language နဲ့ရေးရင် assembler နဲ့ translate လုပ်ပေးတာပေါ့เนาะအဲ့တော့ဆရာတို့ကဒီမှာဆိုရင် run လို့ရတယ်ဒါကဘာနဲ့တူလဲဆိုတော့ဓာတ်ရိုက် run တဲ့ဟာတွေမှာဆိုရင်ဒီ terminator ထဲမှာတော့ run လို့ရတယ်ဒါ terminator လို့ဆရာတို့ကအလွယ်ခေါ်လို့ရတယ်တနည်းအားဖြင့် command line interface နဲ့ run တာပေါ့เนาะအဲ့တော့ programming ဆိုတဲ့အကိုပြန်သွားမယ် programming ဆိုတာဘာလဲဆိုတော့ဆရာတို့ကကွန်ပျူတာကိုကွန်ပျူတာနားလေတဲ့အဆင့်ထိရောက်သွားအောင်စီစဉ်တကြဘာပြီးရင်ဘာလုပ်မယ်ဘာပြီးရင်ဘာလုပ်မယ်ဆိုတော့အမိန့်ကြီးပေးတာအဲ့ဒီအမိန့်တွေကိုစာနဲ့ရေးပြီးတော့ပေးတာကိုเนาะစာနဲ့ရေးပြီးအမိန့်တွေပေးတာကို programming လုပ်တယ်လို့ပြောမှတ်လို့ရတယ်เนาะအဲ့တော့ဆရာတို့ဒီမှာ Python ကို run လို့ရတယ်အဲ့တော့ဆရာမဟုတ်ဘူး3မဟုတ်ဘူး4လို့ပြင်နေတယ်ဆိုရင်ဒီနေရာမှာပြင်ဖို့ကမရဘူး4+11လို့ထည့်ရအောင်အဲ့လိုမျိုးပြင်လို့ရတယ်စာသားတွေကိုပဲထွက်ပြီးတော့ဆရာတို့ Microsoft ကရိုက်ပြီးပြင်လို့ရချင်တယ်အဲ့လိုရပြီးမှ run ချင်တယ် run ပါဆိုမှအဖြေထွက်ချင်တယ်ဆိုရင်ဆရာတို့က IDE ခေါ်တာပေါ့နော် IDE လေးလို့လည်းခေါ်တယ် IDE Integrated Development ပေါ့နော် Development Learning Environment ဆိုတဲ့ test editor တနည်းအားဖြင့် test editor တွေဆိုတာဘာလဲဆိုတော့ကျွန်တော် Microsoft Word ဆိုတဲ့ test ရေးလို့ရတယ်အဲ့လို test editor ဒါပေမဲ့ဒီ Python အတွက်เนาะအဲ့လို Microsoft Word မှာ 4+11 ဆိုရင်ကိုက is equal to 14ဆိုပြီးရေးပြရမယ်သူကတွက်မပေးဘူးဒီမှာတော့တွက်ပေးတယ်အဲ့လိုတွက်ပေးတဲ့ interpreter ပါတဲ့ idea လေးကိုတောင်းဆရာတို့ Python အတွက်ဆိုရင်တော့အများကြီးရှိပါတယ်เนาะတခြားအားတွေလည်းရှိတယ်ဆရာတော့ Python ကိုတောင်းမယ်ပေါ့เนาะ Python ဆိုပြီးရိုက်ရှာလိုက်ရိုက်ရှာလိုက်ပြီးတော့ဒီမှာ JetBrains ကထုတ်တဲ့ Python download ဆိုတာရှိတယ်အဲ့ဒါကိုဆရာတို့က download လိုက်ရပြီပေါ့เนาะ download မယ်ဆိုရင်ဆရာတို့ကဘာကို download ရမလဲဆိုတော့ဒီမှာပတ်စံပေးရတဲ့ဟာ professional version ကိုဆရာတို့ download community နဲ့ဆရာတို့ download မယ်ပေါ့เนาะdownload ပြီးသွားရင်ဆရာ install လုပ်တာကိုပြန်ပြပါเนาะ